မင်္ဂလာပါရှားတော်မျိုးနဲ့စစ်ကောင်စီ၏ခြေကုပ်စခန်းကိုကရင်ပြည်တပ်များတိုက်ခိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ကရင်ပြည်ကယားပြည်နယ်ရှားတော်မျိုးနယ်ပုတ်ချောင်းကျေးရွာနီးရှိစစ်ကောင်စီ၏ခြေကုပ်စခန်းကိုထိရောက်စွာတိုက်ခိုက်နိုင်ခဲ့ကြောင်းကရင်ပြည်အမျိုးသားကာဝေးတပ် KNDF တပ်ရင်း14ကမနေ့ကအောက်တိုဘာ30ရက်နေ့ကထုတ်ပြန်ခဲ့ပါတယ်။စစ်ကောင်စီခြေကုပ်စခန်းကိုယခုလ28ရက်နေ့မနက်ပိုင်းကကရင်ပြည်တပ်မတော် KA နဲ့အတူပူးပေါင်းတိုက်ခိုက်တာလို့လည်းဖော်ပြထားပါတယ်။ထိတွေ့တိုက်ပွဲမှာမိနစ်40ကျော်ကြာမြင့်ခဲ့ပြီးအပြန်အလှန်ပစ်ခတ်မှုအတွင်စစ်ကောင်စီခြေကုပ်စခန်းထဲရှိပြစ်မှတ်ချို့ကိုပူးပေါင်းတပ်များမှထိရောက်စွာပစ်ခတ်တိုက်ခိုက်နိုင်ခဲ့တယ်လို့လည်းဆိုပါတယ်။သို့သောစစ်ကောင်စီတပ်ဤတေဆုံးမှုကိုတော့အတိမပြုရသေးကြောင်း KNDF ကပြောပါတယ်။ပူချောင်းရာကစကားဆအနည်းဆုံး50လောက်တက်ဆွဲထားတာအဲ့ဒီနေရာကိုယခုလဒုတိယအပတ်လောက်ကပထမတစ်ချိန်ဝင်တိုက်သေးတယ်အဲ့ဒီတုန်းကလည်းစကားဆအထိနာတယ်နောက်ပြီးရှားတော်ဆိုတာ K ရဲ့နာမည်ကျွမ်းကျင်မှုတွေပါပြီးသားလို့ကင်းဒီစေရေးသတင်းမြစ်ကရှင်းပြထားပါတယ်တိုက်ပွဲတွင်ကင်းဒီပူပေါင်းတက်မှထိခိုက်မှုတစ်စုံတရာမရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းပြောကြားခဲ့ပါတယ်ထိတွေ့တိုက်ပွဲပြီးစစ်ကောင်စီမှ၎င်းတို့၏ခြေကုပ်စခန်းအတွင်းမှရန်တပ်ပြစ်ခတ်သောလက်နက်ကြီးကြောင့်ပူချောင်းရာအတွင်းရှိလူနေအိမ်တစ်လုံးထိခိုက်ပျက်စီးမှုလည်းရှိခဲ့ကြောင်းထုတ်ပြန်ကြေညာဖော်ပြထားပါတယ်။ကျေးဇူးတင်ပါတယ်။